ဝါသနာရှင်ညီငယ်များအတွက်တကူထမ်းယူကောင်းတဲ့နွားခေါင်းထောင်တဲ့နွားတစ်ကောင်ကိုရရှိဖို့အတွက်ကြည့်ရှုဖို့အချက်လက်လေးတွေကိုပြောပြပေးပါမယ်ဗျာနွားတစ်ကောင်တကူထမ်းယူကောင်းမှုခေါင်းထောင်မှုအတွက်ကတော့ဇက်ပေါက်လေးရလဲတင့်ကောင်းရမယ်အဓိကကတော့နှာလန်းလေးတွေကောင်းရပါမယ်ဗျာနွားတစ်ကောင်ခေါင်းထောင်မှုရာကြီးအတွက်ကတော့နှာကောင်းမှပဲထောင်မှမယ်ဗျာဒါမှခေါင်းထောင်နေတာတဘိုးထမ်းယူရလဲကောင်းရမယ်အဲ့လိုမျိုးဘေးကနွားတစ်ကောင်ကိုတဘိုးထမ်းယူကောင်းမကောင်းကိုကမမြင်ရဘူးမတွေ့ရဘူးဆိုတော့ဘာတွေကိုကြည့်ရှုစစ်ဆေးရမလဲဆိုတော့ဒီပခုံးညာလေးတွေကိုကြည့်ရှုရပါမယ်ဗျာပခုံးညာလေးတွေနွားတစ်ကောင်ကိုကြည့်တော့မယ်ဆိုလို့ရှိရင်ပခုံးညာလေးတွေကိုကြည့်ရပါမယ်ပခုံးညာကအခြေမှာထမ်းနေသလားဆိုတာကိုကြည့်ပြရပါမယ်ဗျာထမ်းယူကောင်းတဲ့နွားခေါင်းထောင်တဲ့နွားရဲ့ပခုံးညာကတော့အခြေမှာရှိနေပါလိမ့်မယ်တဖိုးထမ်းယူမကောင်းဘူးခေါင်းငုံယုံတဲ့နွားရဲ့ပခုံးညာကတော့အလေလောက်မှာပဲရှိနေပါမယ်ဗျာဒါကတော့တဖိုးထမ်းယူကောင်းတဲ့နွားတစ်ကောင်ကိုကြည့်ရှိဖို့အတွက်အချက်လက်လေးတွေပါဒီပခုံးညာလေးတွေကအရန်ရေးကြည့်ပါတယ်တောင်သူတကယ်ခိုင်းမဲ့လူကြတော့ဒီပခုံးညာလေးတွေပေးနေစုပ်နေမှနွားတစ်ကောင်ကပခုံးကြောပြတ်တဲ့နွားလို့ပြောလို့ရပါတယ်အဲ့လိုမှမဟုတ်ဘူးပခုံးရာကအမွှေးတောင်မကြုတ်ဘူးဆိုရင်တော့အဲ့နွားတောင်သူသုံးမှုရွာအတွက်စိတ်မချရပါဘူးဗျာတောင်သူသုံးအတွက်ကတော့ဒီပခုံးရာလေးတွေကိုဒီကကြည့်ပေးပါပခုံးရာလေးတွေအမွှေးလေးတွေပေါ့ဗျာအမွှေးလေးတွေကျွတ်မကျွတ်ပေါ့ဒီကတော့ပခုံးရာလေးတွေပေးမပေးလေးတွေကြည့်ပေးရပါမယ်ပခုံးရာမှာဒီဘိုးအခြေမှာကတ်ထမ်းနေတဲ့အရာလေးကမှဒါကတော့တဘိုးထမ်းယူကောင်းတဲ့နွားတစ်ကောင်ရဲ့အင်္ဂါရက်လေးဖြစ်ပါတယ်လို့ညီငယ်လေးတွေကိုမျှဝေပေးလိုက်ပါတယ်ဗျာ